ါဠိစောပါဒီကနေ့ဇူလိုင်လ16ရက်နေ့နရင်းစရာသတင်းဌာန၏နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျမမျက်နှင်းခင်အားတင်ဆက်ပေးတော့ပါမယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ပုံမှန်စစ်ခွန်တင်းနဲ့တရားဆွေးဆိုခံနေရတဲ့စစ်တွေဒေသခံအယောက်40ကိုရုံထုတ်ခဲ့တဲ့သတင်းကြောက်ပြူမှာတရုတ်မြန်မာကုမ္ပဏီဝန်ထမ်းတစ်ယောက်ကိုစစ်ကောင်စီတပ်ကဖမ်းဆီးပြီးတဲ့နောက်တနက်တန်တွေထွက်ပေါ်လာတဲ့အတွက်တပ်ဖြတ်ခံလိုက်ရပြီဆိုတဲ့သတင်းနဲ့တန်တွေစီးပွားရေးဘဏ်ကငွေကြေး 3,000 အပါအဝင်စစ်ကောင်စီတပ်သားနဲ့ရဲမိသားစုဝင်အယောက်400ကျော်ကိုရန်ကုန်ကိုပို့ဆောင်လိုက်တဲ့သတင်းအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ရခိုင်ပြည်နယ်စစ်တွေမြို့မှာမတရားအင်းဆက်သွေမှုဥပဒေပုံမှန်စစ်ခွန်တင်းနဲ့တရားဆွေးဆိုခံနေရသူအယောက်40ကိုမနေ့ကရုံးထုတ်ခဲ့တယ်လို့သိရပါတယ်ဇူလိုင်လ15ရက်နေ့မနက်ကစစ်တွေခရိုင်တရားရုံးမှာရုံးထုတ်ခဲ့တာဖြစ်ပြီးလာမယ့်ဇူလိုင်လ25ရက်နေ့ကိုရုံးပြန်ရှင်းလိုက်တယ်လို့တရားစွဲဆိုခံနေရသူတယောက်ရဲ့မိသားစုဝင်တယောက်ကနရင်းစရာကိုပြောပါတယ်စစ်တပ်ကလူကြီးတွေရောက်တယ်ဆိုပြီးဂျုံလေးကိုမုံရတာကြောင့်ဘာရီစစ်သေးခဲ့လေဆိုတာကိုမသိရဘူးလို့သူကဆက်ပြောပါတယ်ပုံခဲ့တဲ့အပတ်ကရုံးထုတ်တဲ့အခါမိသားစုနဲ့တွေ့ကွင်းရခဲ့ပေမဲ့အခုချိန်မှာတော့စစ်တပ်အရာရှိတွေလာရောက်ခဲ့တဲ့အတွက်မတွေ့ခဲ့ရဘူးလို့ဆိုပါတယ်မနေ့ကရုံးထုတ်ရမှာမင်းကန်ရက်ပွဲက6ရောက်လောက်ပါဝင်ပြီးအများစုကတော့စစ်တွေမြို့နေပြိုင်းဖြူရွာကဖြစ်ကြတယ်လို့သိရပါတယ်။မင်းကန်ရက်ကွက်အကွက်9ကနေအကွက်10အတွင်းမှနေထိုင်တဲ့အမျိုးသမီးတွေနဲ့အမျိုးသားအယောက်150လောက်ကိုဇွန်လ15ရက်နေ့ညအချိန်ကစစ်ကောင်စီတပ်သားတွေနဲ့စစ်တင်နန်းစင်မွတ်စလင်တွေကစစ်ကားစီစီနဲ့ရက်ကွက်ထေးကိုဝင်ရောက်ဖမ်းဆီးခဲ့တာပါ။အဲစင်းကိုအကြောင်းပြပြီးတော့တအိမ်ရှင်းစီဝင်ရောက်စစ်ဆေးခဲ့ပြီးဖမ်းဆီးခေါ်ဆောင်သွားခဲ့တာဖြစ်ကတချို့ကိုပြန်လွတ်ပေးခဲ့ပြီးတော့တချို့ကိုတော့ပုံမှန်စစ်ခွန်တင်းနဲ့တရားဆွေးဆိုထားပါတယ်။လွမြောက်လာတဲ့လူဦးရေနဲ့တရားဆွေးခံထားရတဲ့ဦးရေအတိအကျကိုတော့နရင်းစရာအနေနဲ့စုံစမ်းနေရုံဖြစ်ပါတယ်။မေလ29ရက်နေ့ကနေ31ရက်နေ့အထိစစ်တွေမြို့နယ်ဂျိုင်းချီရွာကပြည်သူ86ယောက်ကိုစစ်ကောင်စီကဖမ်းဆီးတပ်ဖြတ်ခဲ့ပြီးရွာသားအယောက်100လောက်ကိုလေစစ်ကောင်စီခလာရ20ထံမှဖမ်းဆီးခေါ်ဆောင်သွားခဲ့ပြီးအဲ့ဒီအထေက45ယောက်လောက်ကိုပုံမှန်စစ်ခွန်ကြီးနဲ့တရားဆွေးဆိုရုံးထုတ်ဆစ်ဆေးနေတာဖြစ်ပါတယ်ကြောက်ဖြူမြို့နယ်မှာတရုတ်မြန်မာကုမ္ပဏီဝန်ထမ်းတယောက်ကိုစစ်ကောင်စီတပ်ကဖမ်းဆီးသွားပြီးတဲ့နောက်တနက်တန်တွေထွက်ပေါ်လာတဲ့အတွက်တပ်ဖြတ်ခံလိုက်ရပြီလို့မိသားစုတွေနဲ့သူ့ရဲ့လူပေါ်ကိုင်းဖက်တွေကပြောဆိုပါတယ်ဖမ်းဆီးခံရသူဟာကြောက်ဖြူမြို့နယ်ဂုံးချွိန်တိုင်းနေမလွကျွန်းရွာကအသက်34နှစ်အရွယ်အမျိုးသားဖြစ်ပြီးOGD on Chu Guest Terminal တရုတ်မြန်မာကုမ္ပဏီမှာတာဝန်ထမ်းဆောင်နေတဲ့ဝန်ထမ်းတယောက်ဖြစ်တယ်လို့ကြောက်ဖြူဒေသခံအမျိုးသားတယောက်ကနရီဇရာသတင်းဌာနကိုပြောပါရယ်ဇူလိုင်လ12ရက်နေ့ည8နာရီလောက်မှာမလကျွန်းရော်ကငါးပစုံမွေးမြူရေးကံကိုတနီရှင်းတယောက်နဲ့အတူသွားကြတဲ့အချိန်မှာမလကျွန်းတောင်ဖျားကုန်းမှာတက်ဆွေးထားတဲ့စစ်ကောင်စီတပ်ကဖမ်းဆီးသွားခဲ့တာလို့ဆိုပါရယ်မလကျွန်းတောင်ဖျားကုန်းမှာတက်ဆွေးနေထိုင်ကြတဲ့စစ်သားတွေကလမ်းခေါ်တဲ့အချိန်မှာခပီးင်းနဲ့ဖမ်းပြီးသွားပြီးတဲ့နောက်တနက်တန်15ချက်မနေကိုကြားလိုက်ရတယ်လို့ပြရပါတယ်။ကုမ္ပဏီကတာဝန်ရှိသူတွေနဲ့ကြေးရော်သားတွေကစစ်ကောင်စီဂိတ်ကိုတွားရောက်ပြီးအလောင်းထုတ်ပေးဖို့တောင်းဆိုခဲ့ပေမဲ့စစ်ကောင်စီတပ်ဖက်ကညှင်းဆိုပြီးရိုင်းစိုင်းစွာပြောဆိုခဲ့တယ်လို့လည်းပြရပါတယ်။တရုတ်မြန်မာကုမ္ပဏီဝန်ထမ်းဖမ်းဆီးခံရပြီးတဲ့နောက်အသက်ခံရတယ်လို့ဒေသတွေမှာသတင်းတွေထွက်ပေါ်နေပေမဲ့နရင်းစရာသတင်းဌာနအနေနဲ့သိချာအတည်ပြုနိုင်တာတော့မရှိသေးပါဘူး။တန်တွင်းမြို့မြမစည်းဝါးရေးဘဏ်ကငွေကျပ်3,000အပါအဝင်ဒံယာရစစ်ကောင်စီတပ်သားတွေနဲ့ရဲမိသားစုဝင်အယောက်400ကျော်ကိုစစ်ကောင်စီကစစ်တင်မော်နဲ့ရန်ကုန်ကိုပို့ဆောင်လိုက်တယ်လို့သိရရှိပါရယ်စစ်ကောင်စီကဇူလိုင်လ14ရက်နေ့မနက်အစောပိုင်းကမောင်ရွှေလေးရေတပ်စခန်းကနေစစ်တင်မော်နဲ့ရန်ကုန်မြို့တန်လျင်ရေတပ်စခန်းစီကိုပို့ဆောင်လိုက်တာဖြစ်တယ်လို့တန်တွင်းမြို့ခံစီလီလာနေသူတယောက်ကနရင်းစရာကိုပြောပါရယ်တန်တွင်းမြို့သေးကိုအေအေဝင်ရောက်လာကလေးကစီဝါရေးဘဏ်ကငွေတွေကိုငပလီမှာရှိတဲ့ခလာရ99ကိုပို့ထားပြီးအဲ့ဒီတဲရင်မကြခင်မှာမောင်ရွှေလေးရေတပ်စခန်းကိုပို့ဆောင်ထားတာလို့ဆိုပါရယ်တက်မိသားစုဝင်တွေဒံယာရတက်သားတွေရဲမိသားစုဝင်တွေနဲ့ဘဏ်ငွေ3,000ကိုပါစစ်တင်းမော့နဲ့တင်ပြီးရန်ကုန်ကိုပို့လိုက်တာလို့သိရပါရယ်ဒါအပြင်တန်တွင်းမြို့ကထပ်ပြေးတဲ့ဌာနဆိုင်ရာဝန်ထမ်းတချို့ကိုလေကွာမြူနေနဲ့ရန်ကုန်တိုင်းမှာစစ်ကောင်စီကပြန်လည်နေရာချပေးထားတယ်လို့လည်းဆိုပါရယ်လက်ရှိမှာတော့အာရခတက်တော် EE ကတန်တွေးအခြေဆိုင်ခမာရ966တက်ရင်ကိုဇွန်လ29ရက်နေ့ညပိုင်းကအပိသက်တင်ပိုက်ထားပါရယ်ဒါအပြင်ဇူလိုင်လ5ရက်နေ့မနက်6နာရီကလေ
Ngapeli mazin le seko teng pai na kebi. Tan dui achi sai kalaya nga nga te yingu le. Yulan la goye ni mana go na yi joga pita teng pai na ge bari. Digni ya shi thari rakai tadien dui go tin sepi gira ba. Selepi do pi rin na nga raga tadien dui go le tin sepi do ba mi. Pirin tadien do bo ni ne ga ro. Nisa li na yi atuin. Yangong si yong ri ma. Gwanpia wansho yoga ne si yong te ya kuta ni ya re tu. Luna ti ko se chao yao shi kebi. စက်တုံးရောက်ကတော့ယောဂပြင်ထန်နေလို့ဇူလိုင်လ16ရက်နေ့မှာစစ်ကောင်စီတပ်မကြီးဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်။ဇူလိုင်လ14ရက်နေ့ည6:00နာရီကနေ15ရက်နေ့ည6:00နာရီအထိ24နာရီအတွင်းရန်ကုန်တိုင်းဒေသကြီးအတွင်းကဆေးရုံတွေမှာဝန်ပြဝန်လျှော်ယောဂနဲ့ဆေးရုံတက်ရောက်ကုသသူလူနာတစ်တွေရှိတယ်လို့စစ်ကောင်စီကဆိုထားပါတယ်။စစ်ကောင်စီရဲ့ထုတ်ပြန်ချက်အရယင်းထန်ဝန်ပြဝန်လျှော်ယောဂကြောင
Leshi Yango Muga Munirima, Moinga Sairi, Ato Sainde Mokwimbo Jina Tabi, Wendia Wensho Yoga Chini Jara, Nepela Shilabi, Lu, Ita Kandriga Sobari. Muni de Chuma Yoga Jang Ati, Jau Shire, Lule Jabi Me, Dikala Masikam Siga, Pansi Mao Jalu, Batuma Majoi Jabu, Lu Sujavari. Tagira Muni Ne, Yuzana Ui Muroma, Wendia Wensho Yoga Ne, Tiso Mutisho Shinere, Lule, Ita Kandriga Pioni Jabari. Julana Sangaye Nima Yoga Teta Piao Kine Luna Kuzaniago, Seyunga Singwin Pugera Jang, Yeni Chana Yeti, Wempia Wensho Yogane, Seyung Teyao Kere Luna Susuwao, Chaoya de Seton Yago, Seyunga Singwin Pugabi Lu, Sikansi Le Aukan, Jamai Unditanaga Tokian Tawarishin. Nangaraga the Dinabo Ninegaro, Gaza Gamyang Dita de Shao, Li Danga Takamurigo, Julana Sangaye Nima Pilo Kere a Jang. Is the reason that got your story, Lu, Nangaraga, the din we got popia taja bari? Is the reason that go to see symbol in Sinidi, so a temper the Marie, chicken, sauri, shide, Gaza, Gamyang, Levine, Ditari, Uli, Yidin, Sisinri, to see Sinidi, Lu, is the recanku you when you can agap your bari? Daha Gazama, Hamas, a quay, Jidan Gonsang, Diago, Timeta, Takaimu, a dream, Lu, a yaw goose, Tison Kayabi, Nathanima, a kulu, Takaimuri, Salularaba. Hamas apwe sifat saya gongsang diyao pshidu, Mohamed Diyeb sotugu timan kera shimishi sorawu ro matiya tewawu. Isriye pjimata takai mujang, duroye taitan gongsang diyao pshidu tesong kere lu, Hamas apwe ayashi diyao ga pyo sotawari. Gazama pjika takai muri ya chayi ne, Hamas ga pansi tari deza kanwi, jendu biye adwe, ijik gata ne, American jitang zuru, suini ni nain di jabi me ku chenti, Tepat di ni cek meja naik dewi sini rawatin. Nering zat ini tanah ini zat ini tinsel mui garu di laut babi. Nampi remale itu cara zat ini gu sepi tinsel pi doma separi. Jemaru nering zat tulen zat ini gu www.neringzat.com wenyau kisuh naik dulu Facebook YouTube ne Telegram remale wenyau kisuh naik mari. Nering zat itu gu kisuh api kejarai tu kisuh nyai jemari. Alun jemaah sulen jabatisin.